ာစီစဉ်အားနေကြိုဆိုလိုက်ပါတယ်2023ခုနှစ်နိုဝင်ဘာလ3ရက်နေ့ဒီနေ့ကျွန်တော်တင်ဆက်မယ့်အစီအစဉ်မှာတော့ပြည်သက်တွေစဝင်စားပွဲမွန်ပြည်နယ်တွင်ပြည်တွင်းတွင်နဲ့အာဆီယံတွင်တွင်ပြည်ပို့ချက်ပြည်သူတွေအသိထားတဲ့နဲ့နိုင်စင်ကုန်စင်အောင်တွင်တချို့တွေကိုအစီအစဉ်ပထမပိုင်းမှာရွေးချယ်တင်ပြပေးသွားမှာဖြစ်ပါတယ်။ဒါအပြင်ရှမ်းမြောင်ကမြို့နယ်3ခုကိုညီနောင်မဟာမိတ်တွင်ထိန်းချုပ်လိုက်တယ်ဆိုတဲ့တွင်ပြည်ပို့ချက်ကိုလည်းတင်ဆက်ပေးပါဦးမယ်။ဟုတ်ပါဒီနေ့အစီအစဉ်မှာတော့ကျွန်တော်အကအတောင်းယူတော့မှာဖြစ်ပြီးကျွန်တော်နဲ့အတူနွန်တရာသတင်းတွေကိုညီတင်ဆက်ပေးတော့မှာပါ။နားဆင်နေကြတဲ့ပရိသတ်အားလုံးကိုမင်္ဂလာပါလို့နှုတ်ခွန်းဆက်သပါရစေ။ကျွန်မနွန်တရာကကိုအကနဲ့အတူသတင်းတွေကိုညီတင်ဆက်ပေးတော့မှာဖြစ်ပါတယ်။ပရမအူဇွန်တဲ့နဘောင်းနေနဲ့တိုက်ထုံမျိုးနဲ့ကျွန်းတော်ကြည်ရွာရန်ကုန်မော်နိုင်ကားလမ်းမှာခီးတဲ့တဲ့မှန်လုံးရင်းစည်းမိုင်းခွဲတိုက်ခိုက်ခံရပြီးခီးတဲ့ရှေ့ရောက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့သိရပါဗျ။ရန်ကုန်ကနေမော်မြိုင်ဘက်ကိုမောင်းနှင်လာတဲ့အောင်ကျော်မိုးခီးတဲ့တဲ့မှန်လုံးရင်ဟာတနေ့ညပိုင်းဟာရန်ကုန်မော်မြိုင်ကားလမ်းဘေး PD Power 73C အယောင်ဆိုင်နေမှာမိုင်းခွဲတိုက်ခိုက်ခံခဲ့ရတာဖြစ်ပါတယ်။မိုင်းဆွဲတိုက်ခိုက်ခံရတဲ့ခီးတဲ့တဲ့မှန်လုံးရင်ပေါ်မှာခီးတဲ့40ဦးခန့်လိုက်ပါလာပြီးမိုင်းဆွဲတိုက်ခိုက်ခံရမှုကြောင့်ရင်ပေါ်လိုက်ပါလာတဲ့အမျိုးသား၄ဦးနဲ့အမျိုးသမီး၄ဦးထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။မိုင်းစားထိမှန်ဒဏ်ရာရရှိခဲ့တဲ့ခီးတဲ့တွေကိုလူမှုကူညီကယ်ဆယ်ရေးအဖွဲ့တွေကတထုံခရိုင်ပြည်သူ့စေရုံကိုပို့ဆောင်ပေးခဲ့ပြီးစိုးရိမ်ဒဏ်ရာရတဲ့ဦးဝင်းကျန်ကတော့တထုံခရိုင်ပြည်သူ့စေရုံမှာစေကူတာမှုဆက်လက်ခံယူနေတယ်လို့သိရပါတယ်ခင်ဗျာ။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ကုန်စင်တော်မြစ်တက်လာမှုကြောင့်အခုနှစ်စားရသည်မှာစားထုတ်လုပ်မှုကုန်ကျစရိုက်သုံးဆခန့်မြစ်တက်လာတယ်လို့မွန်ပြည်နယ်အတွင်းကစားတောင်သူတွေကဆိုပါတယ်။ပြည်နယ်အတွင်းမှာစားလုပ်ငန်းကိုပုံမှန်အဖြစ်မိုးကုန်စက်တင်ဘာလလက်ခက်ကနေစားတင်ပြင်ဆင်ကြပြီးနိုဝင်ဘာလဇန်မာပင်လယ်ရေတင်ကနေလန်းချင်းကိုစားတင်လုပ်ကိုင်းကြတာဖြစ်ပါတယ်။အခုနှစ်စားထုတ်လုပ်ရသည်မှာ73စီစီအလုတ်တမ9ရန်ခအပါဝင်အစမတန်မြင့်တက်လာတဲ့အထွေထွေကုန်စည်နှုန်းတွေကြောင့်စားထုတ်လုပ်မှုကုန်ကျစရိုက်ဟာသုံးဆခန့်မြင့်တက်လာတယ်လို့ဆိုပါတယ်။စားထုတ်လုပ်မှုအတွက်ကုန်ကျစရိုက်များနေတဲ့အတွက်စားကျန်းတပိတ်တာ200ခန့်ရရှိမှစားတောင်သူတွေအဆင်ပြေနိုင်မှာဖြစ်ပြီးစားစရိုက်ဟာလက်ရှိထက်ကျသွားမယ်ဆိုရင်တောင်သူတွေအခက်ခဲဖြစ်လာနိုင်တယ်လို့စားတောင်သူတဦးကပြောပါတယ်။မြို့ပြည်နယ်မှာတော့တမျိုးဆက်မျိုးနဲ့ရှိပငါရွာကရုတ်ပီရွာစိတ်ခမီမျိုးနဲ့ဆက်ဆဲပေါင်မျိုးနဲ့သံပင်ချောင်းရွာနဲ့ရင်းမျိုးနဲ့ပလိုင်ကြီးစေရွာတို့မှာနိလန်းစာအများပြထုတ်လုပ်နေတာဖြစ်ပါတယ်ရှင်နောက်ထပ်တဲ့နဘောအနေနဲ့တိုက်ခိုက်မှုတွေကိုတံပြန်ချေမှုန်းသွားမယ်လို့စစ်ကောင်စီရဲ့ဥထားဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ကမနေ့ကစစ်ကောင်စီဝန်ကြီးတွေနဲ့ပြုလုပ်တဲ့အစည်းအဝေးမှာဗီဒီယိုကွန်ဖရင့်ရနေတဲ့ဆင်တက်ရောက်တဲ့ပြည်내ဝန်ကြီးချုပ်တွေကိုပြောဆိုခဲ့ပါတယ် MNDAA ကိုကန်တန်နဲ့ TNA တအောင်ပူပေါင်းတပ်ဖွဲ့တွေကကိုကန်ဒေတာအတွင်းနှိမ်မြေလုံခြုံရေးစခန်းတွေနဲ့ဌာနဆိုင်ရာယုံဌာနတွေကိုတိုက်ခိုက်လာတယ်လို့ပြောသလိုကချင်ပြည်내အတွင်းမှာလည်းကချင်လွတ်လပ်ရေး KIA ကလမ်းပန်းဆက်သွယ်ရေးနဲ့နှိမ်မြေလုံခြုံရေးစခန်းတွေကိုတိုက်ခိုက်ခဲ့တယ်လို့သူကဆိုပါတယ်ကိုကန်တန် MNDAA တအောင်တပ် TNA နဲ့ရခိုင်တပ်မတော် AA တို့ရဲ့2029စစ်စင်ရေးဟာမြို့လေးမြို့နဲ့စစ်ကောင်စီစခန်းပေါင်း60ကျော်ကိုတိုက်ခိုက်ထားနိုင်ခဲ့တယ်လို့တော်လှန်ရေးအဖွဲ့တွေကပြောဆိုထားပါတယ်။စစ်ကောင်စီဘက်ကလည်းစစ်တပ်အတွက်ရေးပါတဲ့မြို့3မြို့ဖြစ်တဲ့ချင်းရွှေဟော၊ဖောင်းဆိုင်နဲ့တိုင်နီမြို့တွေကိုလုံးဝလက်လွတ်ခဲ့ရတယ်လို့ဝန်ခံပြောဆိုထားပါတယ်ခင်ဗျာ။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ကရင်မြို့သားအစီအယုံ KNU ညောင်လေးပင်ခိုင်နယ်ကမုံမျိုးနယ်မှာစစ်ကောင်စီတပ်ကပြစ်ခတ်ခဲ့တဲ့လက်နက်ကြီးကြားရောက်ပောက်ကွဲခဲ့တာကြောင့်လူငယ်အမျိုးသမီးတို့သေဆုံးခဲ့တယ်လို့ KNU ကထုတ်ပြန်ထားပါတယ်။သုံးခဲ့တဲ့နှစ်ရက်ကစစ်ကောင်စီတပ်ရဲ့အမှတ်439စီမံတပ်ရင်းအားနဲ့ပြစ်ခတ်လိုက်တဲ့လက်နက်ကြီးလေးလုံးတွေကနှလုံးဟာရေလဲအရှိတ်ကံရွာမှာကြားရောက်ပောက်ကွဲခဲ့တာကြောင့်အသက်18နှစ်အရွယ်အမျိုးသမီးငယ်တို့ညာဘက်ဒုပြတ်သေဆုံးခဲ့တယ်လို့အသက်20အရွယ်နဲ့9နှစ်အရွယ်အမျိုးသမီးနှစ်ဦးလည်းထိမှန်ခဲ့ပါတယ်။မနေ့ကလည်းစစ်ကောင်စီတပ်ရဲ့လက်နက်ကြီးပစ်ခတ်မှုကြောင့်တပြေကုန်းကြီးရွာနေအဖွဲ့တအူလက်နက်ကြီးကြီးစားထိမှန်ပြီးတန်ရာရရှိခဲ့ပါတယ်။စစ်ကောင်စီရဲ့လက်နက်ကြီးတွေကြောင့်အဲ့ဒီဒေသကနောက်ထပ်လူ 9,000 ကျော်စစ်ပေးရှောင်နေရတယ်လို့ KNU ကသတင်းထုတ်ပြန်လာပါတယ်ရှင်။နောက်ဆုံးသတင်းတော့နေနဲ့ထိုင်းနဲ့ကယားပြည်နယ်နယ်စပ်အတိုက်ပွဲတွေကြောင့်ထိုင်းနိုင်ငံနဲ့ထွက်ပြေးခိုလုံနေရတဲ့စစ်ဘေးသွားတဲ့9,000ကျော်လာမယ့်နှစ်ပတ်အတွင်းနေရပြန်နိုင်ဖို့ထိုင်းအာဏာပိုင်တွေကပြောဆိုလာတယ်လို့သိရပါဗျ။
်အခုနှစ်ဇူလိုင်လအဖြစ်ပွားခဲ့တဲ့နေဆက်မဲဆက်မျိုးနဲ့တိုက်ပွဲအတွင်းစစ်ကောင်စီကလေကြောင်းတိုက်ခိုက်မှုတွေလှုံ့ဆော်ခဲ့လို့ဒေါ်နိုကူစစ်ဘေးတောက်ရတဲ့စခန်းအားစစ်ဆောင်တွေထိုင်းနိုင်ငံဘက်ကိုထွက်ပြေးခဲ့ရတာပါတိုက်ခိုက်ခံရမှုတွေကြောင့်ဒုက္ခသည်တထောင်နေပါဟာထိုင်းနိုင်ငံတည်းထွက်ပြေးကိုလွန်ခဲ့ပြီးနေရပြန်သူတွေလည်းရှိတာကြောင့်လက်ရှိမှာဒုက္ခသည်9000ကျော်ကျန်ရှိနေတာဖြစ်ပါတယ်ခင်ဗျာပြည်သူတွေသိထားတဲ့နေ့စဉ်ကုန်စည်တော်သတင်းချို့တွေကိုမွန်မြိုင်ကုန်စည်တိုင်းကအခြားလက်တွေကိုအခြေခံပြီးကျွန်မနွန်တဲ့ကတင်ဆက်ပေးပါအောင်မယ်ဒီကနေ့ထိုင်းနိုင်ငံမှာငွေလဲနှုန်းကတော့ထိုင်းဘတ်89.2ဝယ်ဈေးရှိပြီးတော့ရောင်းဈေးက90.9ရှိနေပါတယ်။ဒေါ်လာဈေးကတော့အမေရိကန်ဒေါ်လာကိုဝယ်ဈေးမြန်မာငွေ3230ကျပ်ရှိပြီးရောင်းဈေးကတော့3290ကျပ်ရှိနေပါတယ်။ရွှေဈေးနှုန်းကမိနစ်6ဘဲရေတစ်စက်တာကိုအပြင်ပေါက်ဈေး35ဒိန်ဝန်းကျင်မှာရှိနေပါတယ်။ဆက်သုံးဈေးတွေကတော့ဒီဇယ်တလီတာကို2240ကျပ်အောက်တိန်92တလီတာကို2080ကျပ်နဲ့95တလီတာကို2190ကျပ်အထိရှိနေပါတယ်။စံစင်းတော်ကတော့အကောင်စားပေါ်စံမွေးတရာရှိပောင်းအမြင့်ဆုံးကို3900ကျပ်အလလက်ဒန်းစံအမျိုးစားပေါ်ကျွဲတရာရှိပောင်းအနိုင်ဆုံးကို9600ကျပ်နဲ့အမထစံတွေကတော့တရာရှိပောင်းအနိုင်ဆုံးကို9300ကျပ်နဲ့အမြင့်ဆုံးကို9600ကျပ်အထိရှိနေပါတယ်ရှင်။ခုတင်ဆက်ပေးတော့ခဲ့တာကနိုဝင်ဘာလ3ရက်နေ့မှာဖြစ်ပျက်ခဲ့တဲ့မူမြင်တဲ့တဲ့ပြည်ရင်းသတင်းနဲ့အာဆီယံသတင်းတွေအပြင်တနေ့သာစီးဆင်းငွေစင်းနဲ့ကုန်စည်နှုန်းတို့ကိုတင်ဆက်ပေးတော့ခဲ့တာဖြစ်ပါတယ်ဆက်လက်ပြီးတော့ရှမ်းမြောင်ဟာမြို့နယ်3ခုကိုညီနောင်မဟာမိတ်တွေထိန်းချုပ်လိုက်တယ်ဆိုတဲ့သတင်းပေးပို့ချက်ကိုစတောင်းသစ္စာတင်ဆက်ပေးပါဦးမယ်ရှမ်းပြည်နယ်မြောက်ပိုင်းရှိချင်းရွှေဟော်ဖောင်ဆိုင်တိန်နီနဲ့ကျူကောက်ပန်းဆိုင်မြို့တွေကိုအလောင်းဆောင်ထိန်းချုပ်နိုင်ပြီဖြစ်တယ်လို့ညီနောင်မဟာမိတ်တောင်ဖွဲ့ကမနေ့ကနိုဝင်ဘာ2ရက်နေ့မှာထုတ်ပြန်ထားပါတယ်။ညီနောင်မဟာမိတ်တောင်ဖွဲ့ကပြီးခဲ့တဲ့2023ခုနှစ်အောက်တိုဘာလ28ရက်နေ့မှစတင်ခဲ့တဲ့2029စစ်စင်ရေး9ရက်တာကာလအတွင်းမြို့လေးမြို့ကိုထိန်းချုပ်နိုင်တာဖြစ်တယ်လို့ထောက်ပြန်ချက်တွင်ဖော်ပြထားပါတယ်။အောက်တိုဘာလ31ရက်နေ့ကမူဆယ်ခရိုင်မောင်ကိုမြို့ဖောင်းဆိုင်ဒေသမှာရန်သူတန်ချက်ကကားတစီအားထပ်မံတင်စီရရှိခဲ့တဲ့ကြောင့်တန်ချက်ကစုစုပေါင်း6စီတင်စီရရှိခဲ့တယ်လို့လည်းဆိုပါတယ်။ညီနောင်မဟာမိတ်အဖွဲ့ကိုရခိုင်တပ်မတော် UNA AA ပလောင်ပြည်လူမျိုးရေးတပ်ဦး PSLF TMLA မြန်မာနိုင်ငံအမှန်တရားနဲ့တရားမျှတသောအမျိုးသားပါတီ MMTJB MMTAA တို့နဲ့ဖွဲ့စည်းထားတာပါ။ညီနောင်မဟာမိတ်ရဲ့စစ်စင်ရေးဟာအကန့်တမဲ့မဟုတ်ပဲအကန့်တနဲ့လှုပ်ဆောင်တဲ့တိုက်ပွဲလို့ယူဆကြောင်းတိုင်းဒါလနဲ့ကန်ကောင်းဆောင်သူဖြစ်သူပူမှုကြီးခွန်အောက်ကာကပြောပါတယ်။နောက်ပိုင်းညီနောင်တို့ဖွဲ့လဲကြောင်းရင်းမိပါတယ်သိပါတယ်။သူတို့ဒီပလန်ကလုံနေကြပါတယ်နှစ်ကျော်ပါတယ်။သို့တော်လည်းပဲသူတို့ကဒီအဓိကကတော့ကိုနေမျိုးကိုပြန်လဲထိမ့်သိအုပ်ချုပ်ကျင်တဲ့သဘောပါပဲ။ထိမ့်သိအုပ်ချုပ်ဖို့ကလည်းပဲကားမျိုးတော့အပြင်ထွက်ပြီးတော့ခြံစည်းရောကားတဲ့သဘောမျိုးနဲ့ဒီဟာလာနည်းနည်းအဆုံအဖျားတွေကိုသိမ်းယူသွားပြီးတော့နော်ရေရှည်မှကိုနေမျိုးနဲ့ကိုအေးစေးစေးထိမ့်ချုပ်နိုင်အောင်ကြိုးပမ်းတဲ့သဘောလို့မြင်ပါတယ်။ဒီတဏ္ဍာရားကျေပြန့်ပြီးတော့ဒီဒီဟိုပါပေါ့။ဟိုအကန့်ပါမဲ့စစ်ပွဲတော့မဟုတ်ပါဘူးဆိုတော့အကန့်ပါနဲ့တိုက်တဲ့အပွဲလို့ယူဆပါတယ်။ညီနောင်မဟာမိတ်အဖွဲ့ရဲ့စစ်စင်ရေးအတွင်းပမာပြည်သူလွတ်မြောက်ရေးတပ်မတော် PPLA မန္တလေးပြည်သူခကွယ်ရေးတပ်တို့လည်းပူးပေါင်းပါဝင်ခဲ့ပါတယ်။2029စစ်စင်ရေးဟာဘယ်အထိကျပြတ်လာမလဲဆိုတာခန့်မှန်းရခက်တယ်လို့ကချင်နိုင်ငံရေးသမားဥက္ကွန်ကောင်ခန့်ကပြောပါတယ်။ဘလောက်ထိကျပြတ်မလဲဆိုတာခန့်မှန်းတုံးတက်ဖို့တော့ဖြစ်ပါတယ်။လုတ်တဲ့အပေါ်မှာပဲတိုက်ခဲ့တဲ့အပေါ်မှာပဲမူတည်ပါတယ်ဘလောက်ထိအဲမြောက်ပိုင်းမဟာမိတ်တွေကသူတို့ဆန္ဒရှိလေတိုက်ပွဲဘလောက်ထိပုံဆောင်နိုင်မလဲအဲဒီစကားစအနေနဲ့လဲထိုးစစ်လုံနိုင်မလားဒါမဟုတ်ဘူးဆိုခန်းစစ်ကဘလောက်ထိခန်းစစ်လို့ရနိုင်မလဲဆိုတဲ့အပေါ်မှာတော့မူတည်ပါတယ်အခုကျွန်တော်တို့အနေနဲ့သုံးသပ်လို့ရတဲ့အခြေအနေမျိုးဆိုတော့မြေပြန့်အခြေအနေတော့တိတ်တော့မလွယ်တော့ဘူးနောက်တစ်ခုကတော့ဒီအခုနောက်ပိုင်းမှာတော့ဒီလင်းပြန်နဲ့လီထိုးစစ်ပုံကြီးတဲ့အပိုင်းမျိုးကပိုများလာတယ်အဲ့ဒီဟာမျိုးကအခုမြေပြင်အခြေအနေဒီတော်လန်ရဲ့အဖွဲ့အစည်းတွေကလည်း
ဒီလင်းပြားနဲ့ပတ်သက်ပြီးမှသူတို့စီမှာလည်းအတွေ့အကြုံကရှိနေရောဘယ်လိုမျိုးရှောင်ရမယ်ဘယ်လိုမျိုးလုပ်ရမယ်ဆိုတဲ့အားမျိုးလဲသူတို့စီမှာပုံမှုအတွေ့အကြုံကရှိနေရောဘယ်လောက်ထိရောက်မလဲဆိုတဲ့အပေါ်မှာတော့မူတည်ပါလိမ့်မယ်။2020ခုနှစ်စစ်စင်ရေးစတင်ခဲ့ပြီးခုနှစ်ရမြောက်နေ့အထိစစ်စခန်း96စောတိုင်ပိုက်ထားပြီးဖြစ်ကြောင်းလက်ရှိမှာလည်းနှစ်ဖက်တိုက်ပွဲတွေဖြစ်ပွားနေတယ်လို့ညီနောင်မဟာမိတ်ဖွဲ့ကဆိုပါတယ်စစ်စင်ရေးကိုရှမ်းပြည်နယ်မြောက်ပိုင်းတွင်တမကကချင်နဲ့စကိုင်းတိုင်းဒေသကြီးထိခြားမြို့နယ်မှာလည်းစစ်စင်ရေးဖော်ဆောင်နေပြီးတိုက်ပွဲတွေပြင်းထန်နေတယ်လို့ညီနောင်မဟာမိတ်တမဖွဲ့ကထောက်ပ
ကျမတို့ရဲ့မွန်လညမာပေါ့ကတ်အစီအစဉ်ဒီမှာတင်ပြဆုံးပါပြီ။နားဆင်နေကြတဲ့ပရိသတ်အားလုံးကိုနောက်နေ့အစီအစဉ်တွေမှာဆက်လက်အပိတ်ကြပါအောင်လို့ဖိတ်ခေါ်ရင်းအစီအစဉ်ကိုဒီမှာပဲအဆုံးသတ်ပါရစေ။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။